Okay ဒီနေ့ကတော့ကိုရိုကန်ရှင်းရဲ့ဘက်မှာ character အသစ်တစ်ကောင်ဖြစ်တဲ့ Zero character ဒီပိုင်းဟာထွက်ရှိလာပြီပေါ့နော်အဲ့ဒါကိုကနေပြီးတော့ဒီပိုင်းရဲ့ထဲလာလေးအကြောင်းရှင်းပြပေးတော့မှာဖြစ်ပါလေ The Slaney Adapted Disc ဒီထဲလန်ကတော့ဒီပိုင်းရဲ့ ESK ကိုသုံးလိုက်ပြီးရင် ESK နောက်တစ်ခုဖြစ်တဲ့ Spirit Street Strike ကိုသုံးလို့ရမှာဖြစ်ပါတယ်အဲ့ဒီသုံးလို့ရတဲ့ Spirit Street Strike ရဲ့ damage ကိုတိုးပေးမှဖြစ်ပြီးဘယ်လောက်တိုးပေးမှလဲဆိုရင်တော့ဒီပိုင်းမှာရှိတဲ့ defense ရဲ့60%ကို damage ဖြစ်တိုးပေးမှဖြစ်ပါတယ် Layer Fear the Class ဒီထဲလန်ကတော့ဒီပိုင်းရဲ့ party member ဝင်တွေက Zero character ဖြစ်မယ်ဆိုရင် defense 15%ကိုရရှိမှာဖြစ်ပြီး Hydro character ဖြစ်မယ်ဆိုရင် Elemental Mastery ကို60ရရှိမှာဖြစ်ပါတယ် Mosain Talent ကြတော့ဒီပိုင်းရဲ့ party member ဝင်တွေက Hydro Geo Reaction ကိုဖြစ်ပေါ်စေမယ်ဆိုရင် Luna Crystal Reaction ကိုဖြစ်ပေါ်စေမှာဖြစ်ပြီးဒီပိုင်းရဲ့ defense 100တိုင်းက Luna Crystal Reaction ရဲ့ 0.7% ကို damage ဖြစ်ပေးမှာဖြစ်ပြီးတော့14%ထိအများဆုံးရရှိမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီပိုင်းဟာပါတီထဲမှာရှိနေမယ်ဆိုရင် Moonshine level တစ်ခုအပိုဖြင့်တိုးဝေးသွားမှာဖြစ်ပါတယ် Moonlit Flower Forest ဒီထဲလာကတော့ဒီပိုင်းဟာ Genshin Impact ရဲ့ည6နာရီကနေမနက်6နာရီအတွင်း combat ထဲမှာရှိမနေဘူးဆိုရင်20စက္ကန့်တိုင်းမှာ elemental energy တစ်ခုကိုရရှိမှာဖြစ်ပြီးအဲ့ဒီရရှိရဲ့ effect ဟာ domain တွေ for domain တွေ base တွေမှာအလုံးမဖြစ်ပါဘူး Okay ကိုကတော့ကြိုးစားပြီးရှင်းပြပြီဒီလောက်ဆိုရင်တော့နားလည်မယ်လို့ထင်ကြပါတယ်ခင်ဗျာ